အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့တင်မတီသေးတော့အကြောင်းအရာများဆိုတဲ့YouTube channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တရုတ်နိုင်ငံရဲ့စိတ်ဝင်စားစရာအကြောင်းအချက်၄ချက်ပြောပြပေးသွားမှာဖြစ်ပါတယ်တရုတ်နိုင်ငံဟာကမ္ဘာမှာဒုတိယစီးပွားရေးအင်အားတောက်တင်းဆုံးနိုင်ငံဖြစ်ပါတယ်သူတို့တင်းကျပ်တဲ့စီးမီးတွေနဲ့အုပ်ချုပ်တဲ့နိုင်ငံဖြစ်လူတီများပါတယ်လူဦးရေဟာလည်းတန်းထောင်၄၀၀
စားရှိတဲ့တရုတ်နိုင်ငံအကြောင်းအန်အောစရာအချက်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်စားလိုက်ရအောင်ပါနံပါတ်1 Facebook ကိုဘန်းထားတာဖြစ်ပါတယ်တရုတ်နိုင်ငံဟာ Facebook ကို2009ခုနှစ်ကနေစလို့အသုံးပြုခွင့်ပိတ်ပင်ခဲ့ပါတယ်ပြီးတော့တပြိုင်နက်တည်းမှာပဲသူတို့ရဲ့ကိုယ်ပိုင် Social Media Platform ဖြစ်တဲ့ Weibo ကိုစတင်ခဲ့ပါတယ်အဲ့ဒီ Weibo နောက်ပိုင်းမှာတော့ Facebook ထက်တောင်သုံးဆွဲသူများလာခဲ့ပါတယ်အဲ့ဒီ Weibo ဟာတရုတ်ဆိုရကလုံးဝထိန်းချုပ်ထားတဲ့ App တစ်ခုဖြစ်ပါတယ်နံပါတ်1တရုတ်နိုင်ငံမှာ Internet သုံးဆွဲသူ630တန်းတည်းရှိပြီးတော့24တန်းလောက်ကအသက်မပြည့်သေးတဲ့ကလေးတွေဖြစ်ပါတယ်အဲ့ဒီ Internet ဆွေးလွှဲမှုဟာအခုခေတ်လိုမျိုးပါအားအသင့်စရာပြဿနာတစ်ခုတော့မဟုတ်ပါဘူးနိုင်ငံတော်တော်များများမှာဖြစ်ပျက်နေတာလည်းဖြစ်ပါတယ်အဲ့ဒီပြဿနာနဲ့အတူတရုတ်နိုင်ငံဟာဖြည့်ဆည်းဖို့နှိမ့်လဲခြားတွေ့သွားခဲ့ပါတယ်အဲ့ဒါတော့အင်တာနက်ဆွေးလမ်းမှုတွေကိုဖျက်ပေးတဲ့ပြုပြင်စခန်းတွေပဲအဲ့ဒီကိုတော့ရောက်ကြတဲ့လူတွေရဲ့83ညခိုင်နှုန်းကအန်အောစရာကောင်းတော့အောင်အင်တာနက်ဆွေးလမ်းမှုတွေကိုဖျက်တောက်နိုင်ခဲ့ကြပါတယ်အဲ့ဒီစခန်းဟာစစ်တပ်ပြုပြင်စခန်းတွေကိုစံနမူနာယူပြီးတော့လုံထားတဲ့စခန်းတွေဖြစ်ပါတယ်နံပါတ်3တရုတ်နိုင်ငံဟာ2025ခုနှစ်မှာတော့အမေရိကန်ရဲ့နံပါတ်ကြီးမြို့ဖြစ်တဲ့နယူးယောက်မြို့ရဲ့ကျေဝမ်းတိုင်းရှိပြီးတော့စီကားတဲ့မြို့ဆယ်မြို့လောက်ထိတည်ဆောက်နိုင်လိမ့်မယ်လို့ခန့်မှန်းထားကြပါတယ်။သူတို့ရဲ့အလင်းအမြန်ကြီးထွားတိုးတက်လာတဲ့စီးပွားရေးနဲ့လူဦးရေပေါများလာမှုတွေကြောင့်ဖြစ်ပါတယ်။ဖြစ်ဆွတ်နေတာကတော့နယူးယောက်မြို့ဟာကမ္ဘာအကြီးဆုံးမြို့စည်းရင်းမှာ19နေရာမှာရှိပါတယ်။ကျေဝမ်းအားဖြင့်ကတော့11,642 square kilometer ရှိပါတယ်။နံပါတ်4တရုတ်နိုင်ငံဟာတိုင်ထောင်ကလေးတယောက်မူဝါဒကို1980မှာတည်ပြုခဲ့ပါတယ်အဲ့ဒီမူဝါဒကတော့မိသားစုတစုဟာမျိုးဆက်တစ်ခုပဲရှိရမယ်ဆိုတာပါ2000ခုနှစ်မှာတော့36ရာခိုင်နှုန်းသောတရုတ်လူမျိုးတွေဟာအဲ့ဒီမူဝါဒကိုလိုက်နာဆောင်ရွက်ခဲ့ကြပါတယ်ဒါပေမဲ့53ရာခိုင်နှုန်းသောတရုတ်လူမျိုးတွေကဒုတိယကလေးမွေးဖောက်ခွင့်ရကြပါတယ်အကြောင်းကတော့ပထမရတဲ့ကလေးကမိခလင်မွေးလို့ပါပဲနားဆင်ကြည့်ရှုပေးကြတဲ့အတွက်ထူပဲကျေးဇူးတင်ကြည့်ပါတယ်ခင်ဗျာနောက်လည်းဒီလိုအကြောင်းအရာတွေကိုတင်ဆက်ပေးသောမှမလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးလုပ်သွားခြင်းဖြင့်နောက်ထပ်လာမယ့်အစီအစဉ်တွေကိုဆက်လက်နားဆင်ကြည့်ရှုနိုင်မှာပါအားလုံးကိုကျေးဇူးတင်ပါတယ်